ဒိုင်းရှင်းပန်းပကျင်းတူရင်တောင်မှပဲကျွန်တော်တို့ပလက်တီနမ်ဒိုင်းရှင်းပန်းကဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးခြင်းနဲ့ပစ္စည်းလေးတနည်းအားဖြင့်တော့ကျွန်တော်တို့ဦးကြီးတို့ကိုအကြံပြုပြီးတော့ကျွန်တော်ရွေးချက်ပေးခြင်းနဲ့ပစ္စည်းလေးရတော့ယိုရီယာနိုင်ငံထုတ်ယိုရီယာဘရန်ဒ်တစ်ခုဖြစ်တဲ့ပလက်တီနမ်ကထုတ်တဲ့ခုနှစ်ကောင်ခွဲ3လက်မကျွန်တော်ဒိုင်းရှင်းပန်လေးပဲဖြစ်ပါတယ်ကျွန်တော်တို့ပုံမှန်ကျွန်တော်တို့ပန်တွဲတွေမှာဆိုလို့ရှိရင်ကျွန်တော်တို့ကပန်အုံဘက်အချမ်းပေါ့နော်ပန်အုံဘက်အချမ်းကိုကျွန်တော်တို့ကြည့်တယ်ပန်အုံဘက်အချမ်းမှာသုံးထားတဲ့မက်တီရီယယ်တွေကိုကြည့်တယ်ပြီးတော့လို့ရှိရင်သူ့ရဲ့ဒီမိုးတွေကဖစ်တင်ကြမကြကြည့်တယ်သုံးထားတဲ့ဒီဝါရှာပေါ့ဗျာဒီအရက်အခေါ်ဆိုရင်ဒီဝါရှာတွေက quality ကောင်းမကောင်းကြည့်တယ်ပေါ့နောက်တစ်ခုကကျွန်တော်တို့အဓိကအကြဆုံးကတော့ဒီဘက်ကရေပန်ကြီးကိုအလုံးလုံးဖို့အတွက်တစ်ဖက်မှာကျွန်တော်တို့ကဓာတ်ဆီထက် engine ဝိုင်းထက်ပြီးမောင်းရတယ်ကျွန်တော်တို့ဓာတ်ဆီ engine ရှိတယ်ပေါ့နော်ဓာတ်ဆီ engine ပဲအချမ်းပါဆိုလို့ရှိရင်ဖွင့်စည်းထားတဲ့အစိပ်ပိုင်းတွေကတော့အများကြီးပေါ့အဲ့ဒီအထက်မှာကျွန်တော်တို့ကပန်တလုံးဝယ်ပြီးဆိုတာ carburetor ကဘလောက်ကောင်းဘလူကောင်းတာအဲနောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့က plate တွေကဘလူ quality မျိုးထည့်ထားတာအတူထဲမှာတုံထားတဲ့ piston တွေကဘလူဒါမျိုးတွေကတော့ကျွန်တော်အတွင်းဘက်မှာကျွန်တော်တို့ကမမြင်ရတဲ့ဟာမျိုးတွေပေါ့ဒါပေမဲ့ဒါမျိုးတွေကိုကြတော့ကျွန်တော်တို့ကဘာကိုကြည့်ပြီးတော့ကျွန်တော်တို့ကလက်ခံယုံကြည်ပေးရတာလဲဆိုရင် brand ပေါ့ပြီးရောင်းချတဲ့ company တနည်းအားဖြင့်ရောင်းချတဲ့ဆိုင်ကိုကြည့်ပြီးတော့ပဲကျွန်တော်တို့ကလက်ခံယုံကြည်ပေးရတာဒါပေမဲ့ physically အမြင်ပေါ့ physically အမြင်ကြလို့ရှိရင်တော့ကျွန်တော်တို့ကကိုတိုင်းကိုယ့်ရဲ့မျက်လုံးနဲ့ကိုယ့်ရဲ့လက်နဲ့ထိတွေ့ပြီးတော့ကိုတိုင်းစဉ်းစားဆုံးဖြတ်ပြီးတော့လက်ခံယုံကြည်လို့ရတယ်ဗျဒါဆိုလို့ရှိရင်ယူရီးယားနိုင်ငံထုတ်ယူရီးယားဘရန်ဒ်တစ်ခုဖြစ်တဲ့ပလက်တီနမ်ကအဲ့လိုမျိုးဦးကြီးတို့အတွက်မျက်မြင်ကြည့်ပြီးတော့လက်ခံယုံကြည်လို့ရတယ်ဟာတခြားတော့တာမန်ကျွန်တော်တို့ဒိုင်းရှင်းပန်းနေနဲ့ရှင်ကျွန်တော်တို့ပလက်တီနမ်ဒိုင်းရှင်းပန်းကပုံမှန်ကျွန်တော်တို့ဈေးကွက်မှာတွေ့ရတဲ့ဒိုင်းရှင်းပန်းနေနဲ့ဘာတွေထူးခြားနေလို့လဲလို့ဦးကြီးတို့မေးကောင်းပေးစရာရှိတယ်ပေါ့နော်ဟုတ်ပါတယ်ကျွန်တော်တို့ကဒိုင်းရှင်းဘက်တစ်လုံးဝယ်မယ်ဆိုရင်ကျွန်တော်တို့ကနှစ်ပိုင်းရှိတာပေါ့တစ်ပိုင်းကတော့ကျွန်တော်တို့ကဒီဘက်ပန့်အောင်ပဲအချမ်းပေါ့ပန့်အောင်ပဲအချမ်းပါဆိုလို့ရှိရင်ကျွန်တော်တို့ပန့်အောင်ကိုဘယ်လိုပုံစံမျိုးတည်ဆောက်ထားတာလဲနောက်တော့ကျွန်တော်တို့ဟိုဘက်အင်ဂျင်ဘက်အချမ်းဆိုရင်ရောအင်ဂျင်ဘက်အချမ်းဘယ်လိုတည်ဆောက်ထားတာလဲဟုတ်ပြီကျွန်တော်တခြားဒိုင်းရှင်းဘက်တွေကိုတော့ကျွန်တော်ထပ်မပြောတော့ဘူးပလက်တီနမ်ဒိုင်းရှင်းဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာရှင်းလင်းအောင်ဖက်မှာဆိုလို့ရှိရင်သူကမိုးကလုံးဝ fitting ဖြစ်တယ်ပြီးတော့လို့ရှိရင်မိုးတစ်ခုနဲ့တစ်ခုကြားထဲမှာချိတ်ဆက်ထားတဲ့ washer တွေကလည်း quality ကောင်းတယ်ဗျနောက်တစ်ချက်ကအဓိကတော့ဘာလဲဆိုလို့ရှိရင်မမြင်ရတဲ့အစိပ်ပိုင်းပေါ့မမြင်ရတဲ့အစိပ်ပိုင်းကတော့အထဲမှာ plug ရဲ့ quality ကောင်းပါတယ်အဲ carburetor ရဲ့ quality ကောင်းပါတယ် piston တွေကလည်း side ပြေးကိုင်းပြေးဖြစ်ပါတယ်ဒါတွေကတော့ကျွန်တော်တို့မမြင်ရတဲ့ဟာတွေပြောတာပေါ့နော်တကယ်လည်းကောင်းပါတယ်နောက်တစ်ချက်ကအဓိကကတော့ကျွန်တော်တို့မျက်မြင်တွေ့လို့ရတာကတူထဲမှာသူ့ရဲ့ဒီအောက်မှာအင်ဂျင်ရဲ့ဘလောက်တုံးရဲ့ density ကအရန်မာပြီးအရန်ကျစ်တယ်ဗျဒါက platinum ရဲ့အားတာချက်လို့ပြောလို့ရတယ်လို့ platinum ရဲ့တကယ်ဘယ်လိုခေါ်မလဲအထူးစီမံပြုလုပ်ထားတဲ့အစိပ်ပိုင်းလို့လည်းပြောလို့ရတယ်နောက်တစ်ခုကကျွန်တော်တို့စွဲအောင်ပေါ့စွဲအောင်ဆိုလို့ရှိရင်လည်းလုံးဝအကျင့်ရည်များများတီစွဲလို့ရတဲ့ပုံစံဒီဇိုင်းမျိုးနဲ့ quality မျိုးကိုလောက်ထားတာကိုတွေ့ရတယ်ဗျနောက်တစ်ခုကတော့ကျွန်တော်တို့မျက်မြင်ကြည့်လို့ရတာကတော့စီထဲတဲ့တိုင်ကီပေါ့စီတိုင်ကီဆိုလို့ရှိရင်လည်းထူထူထဲထဲတောင်တောင်တင်းတင်းရှိတယ်နောက်တစ်ခုကတခြားမြင်နေရတဲ့ကျွန်တော်တို့အပေါ်ပိုင်းအစိပ်ပိုင်းတွေဆိုလို့ရှိရင်လည်းမျက်မြင်ဦးကြီးတို့တခြားကြည့်ပြီးဝယ်မယ်ဆိုလို့ရှိရင်တကယ် quality ဖြစ်တယ်ဆိုတာကိုကျွန်တော်တို့လက်ခံလို့ရတဲ့ပန်တလုံးလို့ပြောလို့ရတယ်ဗျကဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့ယူရီးယားနိုင်ငံထုတ်ယူရီးယား brand တစ်ခုဖြစ်တဲ့ပလက်တီနမ် PE80 ခုနှစ်ကောင်ခွဲတုံးလက်မပန်တွဲတနည်းအားဖြင့်တော့ကျွန်တော်ဒိုင်းရှင်းပန်လေးကိုဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့တဲကုံမြန်မာရဲ့အယောင်ပြကန်းဖြစ်တဲ့အမှတ်24စီမကြီးကြီးလန်ကျွန်တော်လိုင်းနဲ့ပြည်လန်ကြစမ်းချောင်းမြို့နယ်ရန်ကုန်မြို့ဖုန်းနံပါတ်ကတော့39883444လေးကိုပိတ်ရမရှိဆက်တွယ်ဝယ်ယူနိုင်လို့ Viber ဖုန်းနံပါတ်များဖြစ်တဲ့39400093 39400093 9နဲ့39400093 6တို့ကိုလည်းဆက်တွဲဝယ်ယူနိုင်ပါတယ်ခင်ဗျ
အသေးစိတ်ကိုတော့တဲကွန်မြန်မာရဲ့ website link ဖြစ်တဲ့ www.taekonmyanmargroup.com မှာလည်းဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။